အားလုံးပဲမင်္ဂလာပါအောင်စီဂိမ်းမင်းရဲ့ Facebook နဲ့ YouTube Channel အနေနဲ့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကိုရန်သူတွေကိုနောက်ပြန်ပြစ်လို့ရမယ့်နီလန်လေးတစ်ခုလာပြီးပြောပြပေးမှာဖြစ်ပါတယ်ဒီနီလန်လေးရဆိုရင်တငယ်ချင်းတို့တွေအနေနဲ့ဂိမ်းကစားတဲ့အခါမှာအပျော်တန်းစောတဲ့ပွဲတွေမှာဆိုရင်တော့အသုံးဝင်မယ့်နီလန်လေးပဲဖြစ်ပါတယ်ပုံမှန် Classic ပွဲတွေဘာတွေစောရင်တော့လည်းအသုံးဝင်ပါတယ်ဒါပေမဲ့ပုံမှန် Classic ပွဲတွေဘာတွေစောတဲ့အခါမှာဆိုရင်တော့တငယ်ချင်းတို့တွေအနေနဲ့တိတ်ပြီးအားရတာမျိုးတော့ရှိမှာမဟုတ်ပါဘူးဒီလိုနီလန်လေးရတော့ကိုတငယ်ချင်းတွေနဲ့နောက်ပြန် Enemy တွေကိုပြန်ပြစ်တဲ့အခါမျိုးတွေမှာဆိုရင်တော့အသုံးဝင်မယ့်နီလန်လေးပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကိုနောက်ပြန်ပြလို့ရအောင်ဘယ်လိုမျိုးလုပ်လို့ရလဲဆိုတာနဲ့ပတ်သက်ပြီးပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုလေးကိုအစဆုံးကြည့်ပြီးကိုကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါတယ်။ Okay ကျွန်တော်တို့အစဉ်သေးဖြစ်ပြီဆိုရင်တော့ဗီဒီယိုလေးကိုစလိုက်ရအောင်။ပထမအဦးဆုံးအနေနဲ့တငယ်ချင်းတို့ဘာလုပ်ရမလဲဆိုရင်လေးရင်မထွက်ခင်မှာတငယ်ချင်းတို့ရဲ့ character ကို FPP ပြောင်းထားပေးရမှာဖြစ်ပါတယ်။တကယ်လို့တချို့တငယ်ချင်းတွေမှာ FPP ခလောက်ကမပေါ်ဘူးဆိုလို့ရှိရင်စတင်ထဲကိုသွားလိုက်ပါပြီးသွားလို့ရှိရင်ဒီနေရာမှာ FPP Swipe ဆိုတဲ့ခလောက်ကိုအနည်းပဲထားလိုက်ပါပြီးသွားရင်တော့တငယ်ချင်းတို့ရဲ့အနေနဲ့တငယ်ချင်းတို့ရဲ့ character ကို FPP ပြောင်းထားလိုက်ပါလေရင်တွေဘာတွေထွက်သွားပြီဆိုရင်တော့တငယ်ချင်းတို့တွေအနေနဲ့ပုံမှန်တိုင်းလေးပဲလီတီခုံပေးရမှာဖြစ်ပါတယ်လီတီခုံတဲ့အခါမှာအောက်ရောက်ခန့်နေပြီဆိုရင်တငယ်ချင်းတို့တွေအနေနဲ့ဒီမျက်လုံးခလုတ်ကိုညာဘက်ခြံကိုဆွဲထားလိုက်ပါအောက်ရောက်တဲ့ထီကိုမလှုပ်ဘဲနဲ့ဆွဲထားပေးရမှာဖြစ်ပါတယ်အောက်ရောက်သွားပြီဆိုရင်တော့တငယ်ချင်းတို့တွေအနေနဲ့ FPP နဲ့ပဲပစ္စည်းတွေဘာတွေအရင်ကောက်လိုက်ပါတကယ်လို့တငယ်ချင်းတို့ကဘောတွေဘာတွေတွေးတယ်ဆိုရင် FP ခလုတ်ကို TPP ပြောင်းလိုက်ပါပြီးသွားရင်တော့တငယ်ချင်းတို့တွေအနေနဲ့နောက်ပြန်ပြစ်လို့ရပြီဖြစ်ပါတယ်ဒီနီလန်လေးကတော့အပျော်စောတဲ့တငယ်ချင်းတွေတွဲဆိုရင်တော့အသုံးဝင်မှာပဲဖြစ်ပါတယ်တချို့တငယ်ချင်းတွေအနေနဲ့ run တွေဘာတွေတင်နေတယ်ဆိုရင်တော့ဒီနီလန်လေးကိုမလုပ်ဘူးကျွန်တော်အနေနဲ့အကြံပေးခြင်းပါတယ်။ဘာလို့လဲဆိုတော့ဒီနီလန်လေးကပြစ်တဲ့အခါမှာတိတ်ပြီးအားမတန်ပါဘူး။အဲဒါကြောင့်မလို့တငယ်ချင်းတို့ရဲ့အနေနဲ့ running bar တင်နေတယ်ဆိုရင်တော့ဒီနီလန်လေးကိုမတုံးကြဘူးကျွန်တော်အနေနဲ့အကြံပေးလိုက်ပါတယ်။ဟုတ်ကဲ့ပါ။အောင်စီ gaming မှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။တငယ်ချင်းတို့ရဲ့အနေနဲ့အောင်စီ gaming ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးနှိပ်ထားလိုက်ပါ။ဒါမှသာအောင်စီ gaming မှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာအသေးအသေးလေးကိုတင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီ video လေးမှာတော့ဒီလောက်ပါပဲ။ video လေးကိုစောင့်အောင်ကြည့်ပေးတဲ့အတွက်တငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။